Hello, Minglava, Adobe Village page Canavio, Pianle Josubare, General Sheduma. Teenage General Bad Tutoria, Nepata Vitembe Male, Sorochano Pioga Drove, the Adobe Lightroom sur a photo I didn't saw what mono. Teenage General the photo I didn't load a chema, General da, Tiamevono. Why ne black point was set in Charles like Davana Kune Patavio, General Shimpavima, Pipai. I hope it's general the general page ma wono Lightroom ne patavio photo organize manage load the journey wo general tembe bi da wono da ne patavio da lujimino di pie mo kaung ne me da bai met le di photo organize manage load the aya ko ti lo shin general Lightroom 3ne ache ma wono tချို့aya le ne patavio general asin pi le meဒီနေ့ကကြတော့ဒါကျွန်တော်ပြောခဲ့သလိုပဲဒါ photo editing ဘက်ကိုဒါသွားမယ်ပေါ့နော် photo တွေကို organize manage လုပ်တာတော့မဟုတ်ဟုတ်ပြီနော်ဒီ white နဲ့ black ကို setting ချတာကကျွန်တော်တို့ဒီ photo တွေကိုစီမံခန့်ခွဲတဲ့ပညာရမဟုတ်ဘူးကျွန်တော်တို့ photo တွေကို editing လုပ်တဲ့ပညာ photo တွေကိုပြုပြင်တဲ့ပညာရဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ white နဲ့ black point ကို setting ချတာဘာလဲပေါ့နော်သူ့ကိုကျွန်တော်တို့ကဘယ်အချိန်မှာမှန်ကန်အသုံးပြုရမှာလဲပြီးရင်ကျွန်တော်တို့မှားနေတဲ့ setting point တွေကိုဘယ်အကူအညီနဲ့ယူပြီးတော့ကျွန်တော်တို့ဒီ Lightroom ထဲမှာသိနိုင်တယ်ပေါ့နော်ဒါနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးသွားမယ်ဟုတ်ပြီအဲ့တော့ဒါလူကြီးမင်းတို့မျက်စိထဲမှာမမြင်သေးဘူးကျွန်တော်ပြမယ်ပေါ့နော်ဒါနဲ့စကားမဆက်ပေါ့နော်ဒီပုံကကျွန်တော်ဒီဒါ Crimea ဆိုတဲ့ Ukraine ဘက်ကဒီ Russia ပေါ့နော် Ukraine ဘက်က Yalta ဆိုတဲ့မျိုးရဲ့ကန်းဆက်မှာရိုက်ခဲ့တဲ့ပုံပေါ့နော်ကျွန်တော်ဒီပုံရောက်နေပါတော့ဟုတ်ပြီဒါဒီပုံနဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးတာOkay အဲ့တော့ကျွန်တော်တို့ဒီ white point နဲ့ black point slider ဘာနှစ်ခုဒီဘယ်ထဲမှာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ library module ထဲမှာမဟုတ်ကျွန်တော်တို့သူ့ရဲ့ညာဘက်မှာ develop module ဆိုတာရှိတယ်ဒီထဲမှာရှိတယ်ပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒီ develop module ကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ tab ဘားလေးကြာလာမယ်ဘာလဲဆိုလို့ရှိရင်ကျွန်တော် histogram ရှိမယ် basic tab ရှိမယ် tone cap HSL ကိုခေါ်တဲ့ hue saturation luminar color ရှိမယ် split toning ကျွန်တော်တို့ဒီ highlight နဲ့ shadow ကို color ထည့်တဲ့အရာကိုဒါ split toning လို့ခေါ်တယ်နောက်တစ်ခုကကြောက်ကျွန်တော် detail ပြီးရင် lens corrections ပြီးရင်ကျွန်တော် transform effects calibration panel ဆိုပြီးတော့ကျွန်တော်ဒီလိုမျိုး develop module တွေမှာ panel တွေရှိလိမ့်မယ်နော်ဒီ panel တွေကဟိုမှာဒါကျွန်တော်တို့ဒီ basic ဆိုရဲကျွန်တော်ဒီ tab ကလေးကိုဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ကျွန်တော်တို့ရဲ့ white balance နဲ့sorry ကျွန်တော် white balance မဟုတ်ဘူး white point နဲ့ black point slider ဘာနှစ်ခုဒီဘယ်နေရာမှာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ highlight shadow နဲ့ဒီအောက်မှာကျွန်တော်ရှိ highlight နဲ့ shadow အောက်မှာရှိတယ်ပေါ့နော် Okay သူ့ကိုကျွန်တော်တို့ကဘယ်လိုအချိန်မှာကစားတင်နေဆိုလို့ရှိရင်ကျွန်တော်တို့ကဒီ basic panel ကိုဖွင့်တဲ့အချိန်မှာကျွန်တော်တို့အရင်ဆုံးဘာလုပ်ရမလဲဆိုလို့ရှိရင် white balance ကိုကျွန်တော်အရင်ဆုံး setting ချရမယ်ပြီးရင်ကျွန်တော် exposure contrast highlight shadow တွေကိုကစားရမယ်ဒါကျွန်တော် photo editing လုပ်တဲ့ပုံစံပေါ့နော်ကျွန်တော်ဒီ Lightroom ထဲမှာ photo editing ကိုလုပ်တဲ့ချိန်ပေါ့နော်ဒီ white နဲ့ black point ကိုကျွန်တော်ဒီနောက်ဆုံးအချိန်မှာကျွန်တော်ဒီစဉ်းစားဟုတ်ပြီနော်ဘယ်လိုမျိုးကျွန်တော်အသုံးပြုလဲဆိုလို့ချင်းကျွန်တော်ပြောချင်တာကျွန်တော်ဒီ exposure contrast highlight shadow ကျွန်တော်အရင်ဆုံး adjustment editing လုပ်တယ်ပေါ့နော် adjustment လုပ်တယ်နောက်တစ်ခုကကျွန်တော် texture ကိုလိုရင်လည်းညှိတယ် clarity ကစားတယ် dehaze လည်းကျွန်တော်ကစားတယ်ပြီးရင်ကျွန်တော် color ထဲမှာလည်း vibrance ကိုကျွန်တော်တင်တယ်ပြီးရင်ကျွန်တော် saturation ကိုလည်းကစားရင်ကျွန်တော်ကစားနေလိမ့်မယ်နောက်ဆုံးပြီးတဲ့အချိန်ကြာမှာကျွန်တော်ဒီ white နဲ့ black ကိုကျွန်တော်ဒီ setting ချအဲ့တော့ဒီလိုမျိုး setting ချရဲ့အချိန်မှာသူဒီဘယ်လိုမျိုးကျွန်တော်အသုံးပြုလို့ရလဲဆိုတော့ကျွန်တော်အတူတူကြည့်လိုက်အောင်ဟုတ်ပြီနော်အဲ့တော့တကယ်လို့လူကြီးမင်းကဒီပုံနဲ့ပတ်သက်ပြီးတော့လုံးဝ zero level very beginnerဒီပုံနဲ့ပတ်သက်ပြီးတော့မဟုတ်ပါနော်ကိုရိုက်ခဲ့တဲ့ပုံနဲ့ပတ်သက်ပြီးတော့ Lightroom ကိုကျွန်တော်တို့ဒီ new user တယောက်အနေနဲ့ဘာမှမသိသေးတဲ့ပုံစံအနေနဲ့ရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ auto ဆိုတဲ့အရာလေးကိုအလွယ်တကူနှိပ်ပေးလိုက်လို့ရတယ်ပြီးမှကျွန်တော်တို့ဒီ slider bar လေးတွေကို adjustment လုပ်ပြီးတော့ကိုလိုချင်တယ်လို့ဖန်တီးလို့ရတယ်ပြောချင်တာကျွန်တော်တို့ဒီ auto ကိုနှိပ်လိုက်တယ်ဆိုတာကကျွန်တော်တို့ဒါ Lightroom ရဲ့အကူအညီကိုယူတောင်းပြီးတော့ဘယ် color လေးဒီအမှန်ရှိလဲဆိုတာကိုကျွန်တော်ကမသိတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကအကူအညီယူတောင်းလိုက်တာပြီးမှကိုလိုချင်တယ်လို့ဒီလိုမျိုး adjustment လေးတွေ highlight လေး shadow လေးပြန်ပြီးကစားလို့ရတယ်ဒါကလူချင်းမင်းက Lightroom ထဲမှာ color နဲ့ပတ်သက်ပြီးတော့ဘယ်ဟာကလွန်နေလဲဘယ်ဟာကလိုနေလဲဆိုတာကိုမသိခဲ့တဲ့အခြေအနေမှာဒါကျွန်တော်ပြောပြတာဟုတ်ပြီနော်ဟုတ်ပြီကျွန်တော်တို့က professional လို့ပုံစံမျိုးပဲသွားမယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာကိုယ့်ဘာသာကို setting ချဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်ဒီပုံကြီးလုံးဝဖြူနေတယ်အဲ့တော့ကျွန်တော်ပြောခဲ့တဲ့အတိုင်းပဲကျွန်တော်ဒီမှာ exposure ကိုကျွန်တော်ဒီ short လိုက်မှာပေါ့နော် short ပြီးလို့ရှိရင်ကျွန်တော်ဒီ highlight ကို short မယ်ဘာဖြစ်လို့ကျွန်တော်ဒီ highlight ကို short လဲဆိုလို့ရှိရင် highlight ကိုကျွန်တော် short တဲ့ချိန်မှာကျွန်တော် sky ပေါ့နော်ကောင်းကင်မှာရှိနေတဲ့တိမ်တွေကိုကျွန်တော်ကကြီးကြီးလင်းလင်းပြက်ပြက်တတာမြင်ရတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ရဲ့ photo editing လုပ်တဲ့ပုံတော်တော်များများမှာ highlight ဆိုတဲ့ slider bar ကိုကျွန်တော်ဘယ်ဘက်ကိုတွားပြီးတော့ short တာများတယ်
ဟုတ်ပြီနော် okay အဲ့တော့ကျွန်တော်ဒီမှာ highlight ကို short လိုက်မယ် short ပြီးရင်ကျွန်တော်ဒီမှာ shadow နည်းနည်းလေးတင်လိုက်မယ်တင်ပြီးရင်ကျွန်တော်ပြောခဲ့သလိုပဲကျွန်တော်ဒီ white နဲ့ black point ကိုဒီ slider bar နှစ်ခုကိုကျွန်တော်မကစားသေးဘူးဟုတ်ပြီနော်နောက်တစ်ခုကကျွန်တော် texture ကိုလိုရင်လည်းတိုးလိုက်မယ်ပြီးရင် clarity ကိုကျွန်တော်နည်းနည်းလေး short လိုက်မယ်ဘာဖြစ်လို့ clarity ကိုကျွန်တော် short လဲဆိုလို့ရှိရင် landscape ပုံတွေတော်တော်များများမှာဒါ clarity ကို short ပြီးတော့ပုံကို attention ယူတာပုံများရပါတော့ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီ landscape ပုံတွေမှာဒါ contrast တို့ clarity ကိုဒီအများကြီးသုံးတာတိတ်မကောင်းဘူးဒါမှတ်ရမယ်မှတ်စရာ tip တစ်ခုအနေနဲ့ကျွန်တော်မှတ်လိုက်ပါဟုတ်ပြီနော်နောက်တစ်ခုကကျွန်တော် d haze ကိုကျွန်တော်နည်းနည်း short မယ်ဟုတ်ပြီ short ပြီးလို့ရှိရင်ကျွန်တော် d haze ကဘာလဲဆိုလို့ရှိရင် haze ဆိုတာမြန်မာလိုခေါ်မယ်ဆိုလို့ရှိရင်ဒါမြူမုံလို့ခေါ်တယ် d haze ဆိုတာကြတော့ကျွန်တော်ညာဘက်ကိုတိုးလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလို့ကျွန်တော်မြူတွေ short သွားတာပေါ့အဲ့တော့မြူတွေကိုကျွန်တော်တို့ကပို့ပြီးတော့မြူ effect လိုမျိုးကျွန်တော် fade effect လိုမျိုးမြင်စေချင်တဲ့အချိန်ရောက်လို့ရှိရင်ကျွန်တော်တို့ဒီ D slider bar ကိုဘယ်ဘက်ကိုတိုးပေးရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမြူတွေများလာတဲ့အဖက်မျိုးကိုကျွန်တော်ရနိုင်မယ်အဲ့တော့လူကြီးမင်းကတကယ်လို့မနက်ဝေလီဝေလင်းအချိန်မှာဒါမှမဟုတ်ပကံမှာကျွန်တော်ရိုက်ခဲ့ပုံတွေမှာဥပမာပေါ့နော်ထားလိုက်တော့ဒါပကံပုံတော့မဟုတ်ပေါ့နော်အဲ့လိုမျိုးကျွန်တော်ပုံတွေမှာ editing လုပ်ချင်တယ်ဆိုလို့ရှိရင်မြူပုံစံအဖက်မျိုးလေးတွေကိုနည်းနည်းပေါ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလို့ဒီ haze ဆိုတဲ့ slider bar ကိုကျွန်တော်ဘယ်ဘက်ကိုနည်းနည်းတိုးပေးလိုက်ဒါဆိုလို့ရှိရင်ကျွန်တော်မြူအဖက်မျိုးရလိုက်ဟုတ်ပြီအဲ့တော့နောက်တစ်ခုကကြောက်ကျွန်တော် vibrance ဒီမှာကျွန်တော်နည်းနည်းတိုးမယ်နည်းနည်း color လေးဖြစ်အောင်လို့ပေါ့နော်ပြီးရင်ကျွန်တော် saturation ကိုလည်းနည်းနည်းတိုးမယ်ဟုတ်ပြီကျွန်တော်အများကြီးမတိုးဒီလောက်ပဲတိုးလိုက်မယ်ကျွန်တော်အများသောအဖြစ် photo editing လုပ်တာကြောင့်ကျွန်တော်ဒီ vibrance ကိုဒီလိုအများကြီးတိုးပြီးတော့ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာ saturation ကိုကျွန်တော်နည်းနည်း short တာများဒါကျွန်တော်ပုံမှန်အတိုင်းလုပ်တဲ့ပုံစံပေါ့နော်ဒီပုံမှန်ဆိုလို့ရှိရင်တော့ဒါအရောင်ဒီနည်းနည်းများသွားပြီဆိုတဲ့အတွက်ကြောင့်မလို့ vibrance ကိုကျွန်တော်တို့က short လိုက်ပြန် short လိုက်မှာနော် short ပြီးတဲ့အချိန်ကြာမှာနောက်ဆုံးကျွန်တော်တို့ကဒီကောင်ကြီးရဲ့အကုန်လုံးကို slider bar ရဲ့အကုန်လုံးကိုဒီ basic panel ထဲမှာကစားပြီးသွားတဲ့အချိန်ရောက်မှာကျွန်တော်တို့ဒီ white နဲ့ black ဆိုတဲ့ slider bar နှစ်ခုကိုကျွန်တော်တို့ setting ချမယ် okay အဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်ကြားဖြတ်ပြီးပြောချင်တာတခုပါပေါ့နော်မှတ်စရာတခုကကျွန်တော်ဒီကြံတဲ့ slider bar တွေဥပမာကျွန်တော် exposure တို့ contrast တို့ highlight တို့ share တို့ဒီကိုယ့်ဘာသာကိုကစားလို့ရတယ်ဒါပေမဲ့ကျွန်တော် white နဲ့ black ဆိုတဲ့ slider bar နှစ်ခုကကြောက်ကျွန်တော်ဒီ photo editing ပညာရဲ့အထက်မှာဒီနီးပညာပိုင်း setting နဲ့နည်းနည်းဆိုင်တယ်ပေါ့နော်ကိုမှန်းလို့မရတဲ့ကိုမျက်စိနဲ့မမြင်ရတဲ့ color pixel တုံးအနေနဲ့သူဒီရှိနေတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီသူ့ရဲ့ artificial intelligence ဆိုတဲ့နည်းပညာကိုကျွန်တော်ကယူသုံးချင်တဲ့အတွက်ကြောင့်မလို့ဒီ Lightroom ထဲမှာကျွန်တော်အခုပြောပြမယ် shortcut key လေးတခုသိရမယ်ဒီ shortcut key လေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ shift key လေးကိုနှိပ်ပြီးတော့ဒီတုံးလေးကိုပေါ့နော်ဟုတ်ပြီ sorry ကျွန်တော် control z ပြန်နေလိုက်မယ်ဟုတ်ပြီကျွန်တော်ဒီတုံးလေးကိုပေါ့နော်ဒီတုံးလေးကိုကျွန်တော် shift key ဖိနှိပ်ပြီးတော့သူ့ကိုကျွန်တော်က double click ခောက်ပေးလိုက်ဒါဆိုလို့ရှိရင်သူဒီ setting တစ်ခုတန်ဖို့ဖြစ်သွားလိမ့်မယ်ဒီမှာဆိုလို့ရှိရင် +1 ဖြစ်သွားလိမ့်မယ်ပြီးရင် black point ကိုလည်းဒီတိုင်းပဲကျွန်တော်ဒီ shift key နှိပ်ပြီးတော့ setting တစ်ခုပေးလိုက်ဒါဆိုလို့ရှိရင်သူဒီမှာ -32 ဆိုပြီးဖြစ်သွားလိမ့်မယ်ဒါဘယ်သူကနေပြီးတော့ကျွန်တော်တို့ setting ချပေးရလဲဆိုတော့ Lightroom ရဲ့အလိုလျောက်သိတဲ့ artificial intelligence software ရဲ့ပေါ့နော်အလိုလျောက်သိတဲ့အသိဉာဏ် AI ကိုကျွန်တော်ကယူပြီးတော့ shift key နှိပ်ပြီးတော့ကျွန်တော်ကချပေးရ okay တကယ်လို့ကိုကသူ့ကိုကျွန်တော်တို့ကအစင်မပြေဘူးဆိုလို့ရှိရင်လည်းဒီမှာကျွန်တော်တို့ဒီ double click ခောက်ပြီးတော့ reset ပြန်ချလို့ရတယ်ဒါလူချင်းမင်းတို့တငယ်ချင်းတို့ရဲ့သဘောဟုတ်ပြီနော်ဒီမှာကျွန်တော်ကဘာမှ setting ပြန်မချခြင်းဘူးဆိုတဲ့အတွက်ကြောင့်မလို့ control z ဒါမှမဟုတ်သင်က macbook user ဆိုလို့ရှိရင် command z ကိုကျွန်တော်တို့ပြန်နှိပ်လိုက်မယ်နောက်ကိုပြန်ဆိုးလိုက်မယ်ပြီးမှကျွန်တော်တို့ဒီတခြား slider bar တွေကိုပြန်လာပြီးတော့နောက်တစ်ချော့ကျွန်တော်တို့ပြန်ပြီးတော့ adjustment ပြန်လုပ်ရမယ်ဒါကျွန်တော် photo editing လုပ်တဲ့ပုံစံပေါ့နော်အဲ့တော့လူချင်းမင်းတို့ကလည်းတခြားmethod တွေနဲ့ကွဲနေလိမ့်မယ်ကျွန်တော်ကဒီ white နဲ့ black ဆိုတဲ့ slider bar နှစ်ခုကိုတခြား slider bar တွေကစားပြီးတဲ့အချိန်ကျမှသူ့ကိုကျွန်တော်တို့က automatic ပဲကျွန်တော်ကတော့အလုပ်လုပ်တယ် shift key နဲ့ပေါ့နော်ပြီးမှကျွန်တော်တို့ဒီ adjustment လိုရင်ပြန်ညှိလိုက်တယ်တကယ်လို့ဒီပုံမှာဆိုလို့ရှိရင်ဗျာထားလိုက်တော့ကျွန်တော်တို့ဒီ white နဲ့ black ကိုကစားပြီးသွားပြီဒါပေမဲ့ကျွန်တော်ကစားပြီးတဲ့အချိန်မှာတချို့အရာတွေဒီနည်းနည်းလောက်နေပေါ့နော်ဟို clipping ဖြစ်နေပေါ့နော်အဲ့တော့ကျွန်တော်ဒီမှာ shadow ပြန်တိုးတာမျိုးဟုတ်ပြီနော်ကျွန်တော်ပြန်လုပ်တယ်ဒါကကျွန်တော်တို့ white black slider bar နှစ်ခုနဲ့ပတ်သက်ပြီးတော့သိရမယ်အရှာပထမနီးလန်းပေါ့နော်ဒုတိယတစ်ခုကကြောက်ကျွန်တော်တို့ဒီ histogram ရဲ့အကူအညီကိုကျွန်တော်ရှုသုံးရဒီမှာဆိုလို့ရှိရင်လူချင်းမင်းတို့တတိထားမိလားမသိဘူးပေါ့နော်ကျွန်တော်ဒီမှာအပြာရောင်လေးပေါ်နေဒီကောက်ကျွန်တော်ဘယ်လိုမျိုးပေါ်ရလဲဆိုလို့ရှိရင်ကျွန်တော် histogram မှာကျွန်တော်တို့ဒီထည့်ပြီးအသုံးပြုထားလို့အဲ့တော့လူချင်းမင်းဒီဒုတိယနီးလန်းကိုလည်းအသုံးပြုပါဟုတ်ပြီနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီတချို့ pixel ဒီကျွန်တော်တို့ရဲ့ပုံထဲမှာ clipping ဖြစ်နေအောင်ကျွန်တော်မျက်စိနဲ့မမြင်နိုင်ဘူးဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ histogram ရဲ့အကူအညီကိုလည်းခေါ်ယူသုံးလို့ရတယ်ဒါဒုတိယနီးလန်းပထမကျွန်တော်ရှင်းပြခဲ့တဲ့နီးလန်းကြောင့်ပါတော့ကျွန်တော်တို့ဒီ shift key နဲ့ software ရဲ့
artificial intelligence ကိုကျွန်တော်ကအလိုလျောက်သိရဲ့ဉာဏ်ကိုယူသုံးပြီးတော့ shift key နဲ့ setting ချတာဒါပထမနည်းလမ်းဒုတိယနည်းလမ်းအကြောင်းကျွန်တော်ခုပြတဲ့ပုံစံပေါ့နော်ဟုတ်ပြီဒီအပြာရောင်လေးကဘာကိုပြောနေရလဲဆိုလို့ရှိရင်ဒါ clipping ဖြစ်နေအောင်ပြောနေတာအဲ့တော့သူ့ကိုကျွန်တော်ကဘယ်လိုမြင်ချင်လဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီဘယ်ဘက်ထောက်မှာပေါ့နော်ဒီ icon လေးကိုကျွန်တော်ကအဖွင့်ပိတ်လုပ်ပြီးတော့ဘယ်နေရာမှာ clipping ဖြစ်နေလဲဆိုတာကျွန်တော်တို့မြင်အောင်လုပ်လို့ရတယ်ဟုတ်ပြီတကယ်လို့ဒါကကြောက်ကျွန်တော်တို့ဒီ black point မှာ clipping ဖြစ်နေတာတကယ်လို့ white point မှာ clipping ဖြစ်နေဆိုလို့ဒီကောင်လေးကိုကျွန်တော်အဖွင့်ပိတ်လုပ်ပြီးတော့ကြည့်လို့ရတယ်အဲ့တော့ဟုတ်ပြီလူချင်းမင်းဒီကျွန်တော်ပြောရမရှင်းသေးဘူးဒီကောင်ကိုကျွန်တော်ပိတ်လိုက်မယ်ပိတ်ပြီးကျွန်တော်ဒီကောင်ကိုဖွင့်လိုက်မယ်တကယ်လို့ဖွင့်တာပိတ်တာဘယ်လိုပုံစံမျိုးမြင်နေရလဲဆိုလို့ရှိရင်သူ့ဘေးနားမှာကျွန်တော်အဖြူလေးတောင်ပုံစံလေးဝိုင်းနေတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီwhite point က clipping ဖြစ်နေလားဆိုတော့ကြည့်မှာဒါဆိုလို့ရှိရင်ကျွန်တော်မကြည့်ဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ကြည့်မယ်ဆိုတဲ့အတွက်ကြောင့်ဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ကျွန်တော်တို့ဒီ white ဆိုတဲ့ slider bar ကိုပြန်လာပြီးတော့သူ့ကိုကျွန်တော်တို့ကညာကိုပြန်တွေးရမယ်ဆိုလို့ရှိရင်ကျွန်တော်တို့ clipping ဖြစ်နေတဲ့အရာတွေကိုအခုလိုမျိုးအနီရောင်အနေနဲ့ပုံထဲမှာတွေ့ရမှာဖြစ်ပါတယ်တကယ်လို့လူကြီးမင်းကဒီလိုမျိုးအနီရောင်အနေနဲ့ clipping ဖြစ်နေတာကိုတွေ့ပြီဆိုရင်ကျွန်တော်တို့ဒီနည်းနည်းလောက်လေးပြန် short ပေးဖို့ပါပြီဘာလို့လဲဆိုတော့ကျွန်တော်တို့ဒီ white point နဲ့ဒီ short ပြီလို့ကျွန်တော်တို့ Lightroom ကပြန်ပြီးတော့တတိပေးနေပြီဟုတ်ပြီနော်ဒီကြောင့်မလို့ကျွန်တော်ဒီ slider bar ကိုဘယ်ဘက်ကိုပြန်တိုးလိုက်မယ်တကယ်လို့ကိုကဒီလိုမျိုးကျွန်တော်ညဘက်ကိုတိုးပြီးတော့မှဒီအနီရောင်ကျွန်တော်မမြင်စေချင်ဘူးဆိုလို့ရှိရင်ကျွန်တော်ပြောခဲ့သလိုပဲဒီကျွန်တော် histogram ထဲမှာညာဘက်အပေါ်တောင်းမှာရှိနေတဲ့ highlight clipping ဖြစ်နေတာကိုပြတဲ့ဒီကောင်လေးကိုကျွန်တော်တို့ဒီအဖွင့်ပိတ်လုပ်ပြီးတော့လဲပြန်ပြီးတော့မကြည့်ကြတော့ရှင်ပေါ့နော်ပြန်ပြီးတော့ကျွန်တော်တို့အဖွင့်ပိတ်လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ကမြင်စေချင်တယ်ဟုတ်ပြီနော် clipping ဖြစ်နေတာကိုမြင်စေချင်တဲ့ကျွန်တော်တို့ဒီဘယ်ပြန်လို့လိုက်ဒီလို shadow နဲ့ဒီ black point နေနဲ့ရောနေရဲ့အရာပေါ့နော် clipping ဖြစ်နေတာကိုကျွန်တော်တို့ကမြင်စေချင်တယ်ဆိုလို့ရှိရင်ဒီကောင်ကိုကျွန်တော်ဖွင့်ပြီးလို့ရှိရင်ကျွန်တော်ဒီမှာ black point ကိုဘယ်ဘက်ကိုဆိုလို့ရှိရင်ဒီမှာကျွန်တော်ဟုတ်ပြီနော်ဟုတ်ပြီကျွန်တော် shortcut ကြီးမှားနေပါတော့ဒီနေရာမှာကျွန်တော်တို့ဒါ clipping ဖြစ်နေတာကိုအခုလိုမြင်ရမှာဖြစ်တယ်အဲ့တော့ဒီလိုမျိုးအပြာရောင်ပုံစံဒီကျွန်တော်တို့ဒီ shadow clipping ဖြစ်နေတာဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါ clipping ဖြစ်နေတယ်ဆိုတဲ့အရာကိုလူချင်းမရှင်းသေးဘူးဖြစ်နိုင်တယ်ပေါ့နော် clipping ဖြစ်နေတာဆိုတော့ဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ black point နဲ့ shadow ရောနေတာမျိုး white point နဲ့ highlight ဒီရောနေတာမျိုးကိုကျွန်တော်တို့ဒီ clipping ဖြစ်တယ်လို့ခေါ်ပါတယ်Okay အဲ့တော့ဒီမှာဆိုလို့ရှိရင်အပြာရောင်ဒီ shadow နဲ့ black white ရောပြီးတော့ဒါသူရှိတဲ့နေရာမှာမရှိတော့ဘူးเนาะဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ black point ကိုညာဘက်ကိုတိုးပြီးတော့ clipping ဖြစ်နေတဲ့နေရာလေးကိုကျွန်တော်ထောက်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ကားနေရာလေးကျန်သေးတယ်အဲ့တော့ဒါဒီအရေးကြီးရဆိုလို့ရှိရင်လည်းကျွန်တော်ဒီ white point ပြန်ရှော့လိုက်ပေါ့ဟုတ်ပြီเนาะဒီလောက်မှကျွန်တော်တို့ဒီအရေးမကြီးဘူးဘာမှ view size ရမလို့ဆိုလို့ရှိရင်လည်းဒီတိုင်းပဲထားလိုက်ပေါ့Okay အဲ့တော့ဒီနေ့ tutorial video လေးကဒီလောက်ပါပဲနည်းနည်းလောက်လေးကျွန်တော် recap ပြန်လုပ်ပေးမယ်ပေါ့နော်ကျွန်တော်ဘယ်လိုမျိုးစပြီးတော့အသုံးပြုတင်တော့ကျွန်တော်တို့ဒီအရင်ဆုံး exposure contrast ပြီးရင်ကျွန်တော်ဒီမှာ highlight shadow ပြီးရင်နောက်တစ်ခုကျွန်တော်တို့ဒီမှာ texture ကိုသွားမယ် clarity ကိုသွားမယ် dehaze မှာကျွန်တော်လိုရင်းနဲ့ပြင်မယ်ပြီးရင် vibrant saturation color တွေနဲ့ပတ်သက်ပြီးတော့ကျွန်တော်နည်းနည်းလောက်လေး adjustment လုပ်မယ်ပေါ့နော်လုပ်ပြီးရဲ့ချိန်တွေကြာမှာကျွန်တော်တို့ဒီ white နဲ့ black ဆိုတဲ့ slider bar နှစ်ခုကို point setting ချဟုတ်ပြီနော်အဲ့လိုခြိုက်ချိန်မှာကျွန်တော်တို့ဒီနီလန်နှစ်ခုရှိတယ်မတ်တက်နှစ်ခုရှိတယ်ပထမတစ်ခုကကြာတော့ကျွန်တော်တို့ဒီ software artificial intelligence ကိုကျွန်တော်တို့ဒီယူသုံးတာဒီကောင်ကိုကျွန်တော် shift key နဲ့ဖိပြီးတော့ automatic setting ချလို့ရတယ်နောက်တစ်ခုကကြာတော့ကျွန်တော်တို့ဒီ histogram ရဲ့အကူအညီကိုယူပြီးတော့အပေါ်မှာဒီ icon လေးကိုပေါ့နော်အဖွင့်ပိတ်လုပ်ပြီးတော့ clipping ဖြစ်နေအောင်ကျွန်တော်ကြည့်ပြီးတော့တကယ်လို့လိုတယ်ဆိုလို့ရှိရင် white နဲ့ black ကိုကျွန်တော်တို့ဒီပြန်အတိုး short ပြန်လုပ်ပေးလို့ရတယ်အနီရောင်ကကြတော့ကျွန်တော်တို့ဒီ highlight က white point နဲ့ရောပြီးတော့နေရာမှန်မှန်ဖြစ်နေတဲ့ပုံစံ clipping ဖြစ်နေတဲ့ပုံစံကိုပြောတာအပြာရောင်ကကြတော့ကျွန်တော်တို့ဒီ shadow နဲ့ black point ရောပြီးတော့ကျွန်တော်တို့ဒီနေရာလွဲနေတဲ့ပုံစံ clipping ဖြစ်နေတဲ့ပုံစံကိုပြောတာ Okay အဲ့တော့လူချင်းမင်းတို့တကယ်ကျွန်တော်ဒီနေ့ tutorial video လေးကအကျိုးရှိမယ်လို့ထင်ပါတယ်တကယ်လို့သဘောကျတယ်အကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော် video လေးကို like and share လုပ်ပေးတော့ပါနောက်တစ်ခုကဒီ software နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်လေ့လာခြင်းနဲ့ဒါပေမဲ့ကွန်ပျူတာထဲမှာဘယ်နှမှာ download link ရှာမှမသိဖြစ်နေတဲ့သူတွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော် YouTube channel ကိုတွားပြီးတော့ download link တွေရောဘယ်လိုမျိုး install လုပ်ရမလဲဆိုတဲ့ video တွေပါကျွန်တော်တင်ပေးထားရဲဆိုတော့ပြောရင်းနဲ့ပဲကျွန်တော်တို့နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ video တွေမှာထပ်တွေ့ကြအောင်အားလုံးပဲအဆင်ပြေပါစေ Good luck see you